ကျွန်တော်ကဝိုင်စီကတချင်းနှောင်းထောင်အားလည်းကောင်းတယ်တကူတည်းကသူဒီသူ team ကဟိုပဲဝင်နေဘူးတုံးတက်တဲ့ comment တွေဆိုလို့ရှိရင်လည်းအဲဟိုတော့ထင်တယ်100%သူအကောင်းဆုံးဟို down စီအောင်သူစဉ်းစားပြီးတော့သူဒီ coach လုပ်ပေးတယ်နော်အဲမျိုးလေးကျွန်တော်မြင်ပါတယ်ဟုတ်အဘောဟိုကိုသာနီကိုကျွန်တော်တို့ညီမျှော်ကိုသာနီဒီနေ့မှာတော့ကိုသာနီလည်းပါတော့ကိုသာနီကအစ်တတယောက်နဲ့ပြီးတော့ဒါဖက်ရှင်နေရာစကိုသာနီကအနေဆုံးဖြစ်နေတယ်ကျွန်တော်လည်းညီမိတယ်ဟိုကောကျွန်တော်ညီမိတယ်အမ်မိုက်ပါတယ်ဟိုဘယ်လိုပြောမလဲဘော်ဒါအရင်ကောက်ကောက်ကြီးဘေးခုံရောက်လာဆိုတော့ဟိုသူကပို့ပြီးတော့ relax လည်းပို့ဖြစ်တာပေါ့နော်ကျွန်တော်တို့ကခုနပြောတဲ့စကားဆိုဘာကတော့ကစားမှပြင်စရာတကယ်လို့မရှိတာဘာဖြစ်လို့ဆိုဟို exit စရတဲ့ဥသောစင်မှာစထွက်တယ်အဲ့မတိုင်ခင်နဲ့ကျွန်တော်တို့ပို့တာဘောရတကားမစကားမရဘူးကျွန်တော်တို့အဲ့လိုမျိုးပေါ့နော်အဲတယောက်နဲ့တယောက်အထာတိနေတဲ့ခါကျတော့အစဉ်ပြေတဲ့ဝေးကိုပဲတော့ရွေးပြီးတော့လှုပ်ရှားရဟုတ်ခင်ဗျားဆိုတာကိုယ်ဝန်စီကအေးလို့လားအဲသူလည်းအေးတယ်ကိုကိုရောလည်းသူအေးသလိုကိုကလည်းအရင်စုနေရတော့လည်းမဟုတ်ဘူးလေကိုရောဟိုတယောက်နဲ့တယောက်ကြောင့်ကြောင့်တိနေမှလို့ကျွန်တော်ဟုတ်ဟုတ်ကဲ့အဲ့တော့ဒါဒီနေ့ကြံဝဲမှာဒါခုနဆိုတဲ့ကိုဟာကြီးရဲ့ဖက်ရှင်ကိုဘလို့ပြောရလဲဘာကိုဖက်ရှင်ကိုကျွန်တော်လည်းသဘောကျတယ်ဒီတဲ့ကျင်းနေပြောတယ်ဟိုဒီတဲ့အဲ့ဒီနော်ဒါဘလို့ပြောမယ်ဒါဟိုလောက်ရပါပြီဘာလို့တော့တိုင်းပြည်လုံးကြည်နေတဲ့ဥစ္စာမှာထိုင်နေကြတာဆိုတော့ကျွန်တော်တို့ကတည်းကစွတ်ကြဲကြီးဝတ်ပြီးလဲဝတ်ချင်လဲဝတ်မယ်ဒါလည်းဒါဖက်ရှင်ပဲပေါ့အဲ့တော့ဒါဟိုအဓိကကာရိုက်တာပေါ့နော်ကာရိုက်တာတွေကွဲနေကြအောင်လဲနေရတယ်ဝေးကြရတာပေါ့နော်အခုတိုင်းနေတာဟိုကတောင်တောင် music ဟိုတိုက်ပါမတူကြဘူးလေလေးမျိုးဖြစ်နေတာကြတော့ကိုကာရိုက်တာကိုမိအောင်နေကြတာပေါ့စီပင်ရောရှိရောမလားကိုတော့ညာပေါ့နော်တော့တော့တော့ဒါပြီးတော့ကျွန်တော်နည်းနည်းလေးလည်းအချိန်ပိုရသွားမှာပေါ့နော်မိုးရင်လည်းဖြစ်တယ်ဇာနီလည်းအလုပ်နည်းနည်းလေးအားမဲ့အချိန်ပေါ့ဟုတ်ဟုတ်တော့ဘယ်လိုမျိုးစီစဉ်ရှိတာလဲကိုအဲ့အဲ့လိုမျိုးကြီးဟိုပလန်ကြီးတော့မချတာသေးဒါပေမဲ့ဟိုရှင်းလို့ကျွန်တော်နည်းနည်းပြောတော့ပြောတချင်းမော်တော့တချင်းမော်လည်းပြောတော့ပြောနေကြတယ်ဒီရွှေရောက်ရင်းပြီလားပြန်ကျွန်တော်တို့အမတ်ရရလည်းပြန်ဒီဘက်လူငယ်တွေပြန်ပြီးဖို့ပြန်စိုးဖို့ပဲဖြစ်ပါတော့ကျွန်တော်တို့ပြီးခဲ့တဲ့ဆင်းနေဒီဘက်မပြီးရသေးရှင်းရအောင်လို့လားအစ်စ်ပေါ့နော်အစ်စ်ပဲလောက်တော့မှာဟောင်းနေပြန်လောက်တာနည်းနည်းများွားကြပြီတော့အစ်စ်ပဲလောက်တော့မှာဟုတ်ကဲ့ပါ